ကိုဂျမီနဲ့ပတ်သက်ပြီးဆုံးကတ်တာအမြောက်ကြီးကကျွန်မဘာမှမလုပ်အေးတော်လိုက်ရေးပြီးတဲ့အချိန်ကျရင်အားလုံးနဲ့ဆိုပြီးကျွန်မအဲ့ခါကျရင်အမြောက်ပဲနိုင်တဲ့လူတရားချင်းဆိုပြီးအမြောက်တင်နဲ့သမိုင်းရေးချင်ကြသလားကောင်းကင်ဘော်ကမိုးစက်တဲ့6ခန်းမှအဲ့ဒီသမိုင်းကိုမင်းတို့ရမယ်တရားတဲ့လူကနိုင်ရေးဟဲ့78မျိုးဆက်ចောင်းသားခေါင်းဆောင်ကိုကျော်မင်းရွခေါ်ကိုချင်းမီမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့လွှတ်တော်အမတ်ဟောင်းနမဲကျော်ဟစ်ဟော့ဆိုတော့ကိုဖြိုးစရာတော့ကိုလှမျိုးအောင်နဲ့ကိုအောင်သူရဇော်တို့လေးဦးကိုတေတန်စီရင်ကြောင်း2022ခုနှစ်ဇူလိုင်25ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ကြေညာခဲ့ပါတယ်အသက်53နှစ်အရွယ်ကိုချင်းမီအသက်41နှစ်အရွယ်ကိုဖြိုးစရာတော်တို့အပါအဝင်တေတန်ပေးခံရသူလေးဦးရဲ့ရုပ်လောင်းတွေကိုစစ်ကောင်စီကမိသားစုကိုပြန်မပေးခဲ့ပါဘူးသူတို့ကို2022ခုနှစ်ဇူလိုင်23ရက်နေ့စနေနေ့နေ့မှာပြည်ထောင်စုဝန်ကြီးစိုးထွတ်ကိုရိုင်းအနီးကပ်ကွက်ကဲပြီးတည်တံစီရင်ခဲ့တယ်လို့သတင်းရင်းမြစ်တွေစီကသိခဲ့ရပါတယ်ရန်ကုန်မြို့မှာပဲဖမ်းမိခဲ့တဲ့ကိုချင်းမီနဲ့ကိုဖြိုးစရာတို့တို့ကိုလက်နက်မှုပောက်ကွဲစီမှုနဲ့အကြမ်းဖက်မှုပုံမှန်တွေများစွာနဲ့စစ်ကောင်စီကတရားစွဲပြီးတည်တံစီရင်ခဲ့တာပါကိုချင်းမီရဲ့ရဲဘော်ရဲဘက်လည်းဖြစ်ဇနီးတွေလည်းဖြစ်တဲ့78မျိုးဆက်ចောင်းသားခေါင်းဆောင်မက်နီလာသိန်းကကိုချင်းမီတို့တည်တံပေးခံရမှုတစ်နှစ်ပြည့်ချိန်နဲ့ပတ်သက်ပြီးဇနီးတဲ့တူရဲ့ခန်းစားချက်ဆရာနာရှင်တော်လည်ရင်နဲ့ပတ်သက်ပြီးပြည်သူ့ဘော်သတင်းစကားတွေကိုအခုလိုမြန်မာနောင်းကိုပြောပြထားပါတယ်ပထမဆုံးအနေနဲ့ဒီအမစိတ်ထဲမှာဒီတစ်နှစ်ပြည့်မဲ့အကြောင်းတွေးမိတယ်ဆိုရင်ဘာကအရင်ဆုံးစိတ်ထဲမှာဝင်လာလဲဇူလိုင်လဆောက်ရောက်ကလေးကအမတို့မခံစားနိုင်ဆုံးပေါ့အနာကျင်ဆုံးစကားလုံးကဒီကွက်မြက်ချင်းခံရခြင်းအပေါ်မှာဟိုကိုချင်းမီရဲ့ဖြစ်ပေါ်မဲ့အခြေအနေလေးကိုတွေးပြီးတော့အမဟိုနာကျင်တာပေါ့နော်နာကျင်ရတယ်ပြင်ပြင်ဖြေရတာပေါ့နော်အမတို့ဒီပေါ်မှာခံစားရတယ်ပြိုလဲတယ်ဒါမဲ့ဒီပေါ်မှာပဲခွန်အားတွေယူပြီးတော့အမပြန်ရက်တည်တယ်ပြန်ဖြေရတယ်ဆိုတဲ့ဟာကဘာလဲဆိုရင်သူ့ရဲ့ယုံကြည်ချက်ရက်တည်ချက်ခိုင်ခိုင်မာမာရက်တည်ခဲ့တယ်သူ့သမားရဲ့သူရှင်သန်အောင်လုပ်ခဲ့တယ်ဆိုတဲ့စိတ်ကိုနဲ့အမခွန်အားပြန်ယူပြီးပြန်ပြီးတော့အမကိုမှပြန်ရက်တည်ခဲ့ရတယ်အမအနေနဲ့ဆိုရင်ဒီတစ်နှစ်အတွင်းမှာဘာတွေလုပ်ရင်းနဲ့ကြော်ဖြတ်နေလဲကိုချင်းမီကိုသတိရရင်ကောဘာတွေလုပ်ဖြစ်လဲကိုချင်းမီရောကျမတို့ကြာဆုံးသွားတဲ့ရဲဘော်တွေရောနောက်တစ်ခုကထောင်ထဲမှာရှိခဲ့ကျမတို့ရဲဘော်တွေအတွက်ကောဒီမျက်နှာလေးနဲ့ပဲကျမတို့တွေဟာဟိုနှိမ့်စင်ပေါ့နော်ဒီတော်လည်ရေးအတွက်ကျမတို့တထောင်တနေရာကနေကိုနိုင်ရဝန်ကိုအခုချိန်ကြီးထမ်းခဲ့ပါကျမတို့နိုင်မှာကျမတို့လူတွေပြန်ဆောင်ရမယ်ကျမတို့နိုင်မှာကျမတို့လူတွေကိုကျမတို့အမျှဝေနိုင်မှာအဲ့အတွက်ကျမတို့ကိုယ့်ဘက်မှာကိုယ်ပဲရှိတယ်ဆိုတဲ့အသိနဲ့ကျမတို့အားလုံးဟိုနိုင်ရဖို့ကိုအခုချိန်ထိထမ်းဆောင်ရပါကိုချင်းမီကိုပြောခွင့်ရမယ်ဆိုရင်ကောအမဗာမြန်ပြောချင်လဲ88ကနေအစပြုပြီးအခုချိန်ထိပြည်သူဘက်ကနေရည်တည်ခဲ့တယ်ပြည်သူမျက်နှာကိုပဲကြည့်ခဲ့တယ်အဲ့အတွက်သူ့ရဲ့ရည်တည်သွားတဲ့ရည်တည်ချက်အပေါ်မှာကျမကိုယူပါတယ်ဆိုတဲ့စကားကိုပြောချင်ပါတယ်ရှင့်ဟုတ်ကဲ့ပါမနီလာသိခင်ဗျာဆိုတော့မိသားစုအနေနဲ့ကလည်းပဲမနှစ်ကဒီကိစ္စဖြစ်တဲ့အခါမှာဒါဟိုအလောင်းလည်းကိုယ်တိုင်မြင်ခဲ့ရတာမျိုးမရှိဘူးပေါ့လေနော်ဆိုတော့ကိုချင်မီတို့တကယ်ဖြစ်ခဲ့မဖြစ်ခဲ့ဟိုရှိမရှိဆိုတာမျိုးအမတို့ဟိုယုံကြည်နိုင်ရလားကျမရဲ့စိတ်ထဲမှာတော့ဟိုသူကအငြင်းရှင်းတတ်နေတယ်ပြီးတော့ဟိုကျမတို့မမြင်တွေ့ခဲ့ရဘူးမှန်တယ်ဒါပေမဲ့ကျမတို့ရန်ငါပြတ်တယ်ပေါ့နော်အဲ့အတွက်ကျမရဲ့စိတ်ထဲမှာကတော့ကျမမမဟုတ်ပါဘူးကျမတို့ရဲဘော်တွေအားလုံးမိတ်ဆွေတွေအားလုံးပြည်သူတွေအားလုံးရင်ထဲမှာကိုချင်မီအားကျမတို့နှလုံးသားတွေမှာအငြင်းနဲ့ရှင်သက်နေတယ်အဲ့အတွက်ဟိုကျမကတော့အဲ့လိုပဲခံယူထားတယ်ပေါ့နော်ဟိုကျမတို့တော်လည်းရေးပြီးမှခုနကပြောသလိုပေါ့နော်ကျမဟိုအမျှဝေတာတွေဆုံးကတ်တာတွေအခုချိန်မှာကျမဘာမှမလုပ်ဘူးကိုချင်မီနဲ့ပတ်သက်ပြီးဆုံးကတ်တာအမျှဝေတာကျမဘာမှမလုပ်ဘူးအေးတော်လည်းရေးပြီးတဲ့အချိန်ကျရင်အလုံးနဲ့ဆိုပြီးဒီမှာအခါကြရင်အမြပဲကိုချင်မီတို့ရှောက်ခဲ့တဲ့လမ်းပေါ်နေနော်ကိုချင်မီတို့လှုပ်ခဲ့တဲ့သူတို့ယုံကြည်ချက်တိုင်းလှုပ်ခဲ့တဲ့ဒီတော်လိုင်းကိစ္စရက်တွေမှာတစ်နှစ်အတွင်းမှာဆိုလို့ရှိရင်ဖြစ်ပေါ်ပြောင်းလဲမှုတွေကိုအမအနေနဲ့ဒီဘယ်လိုမြင်လဲဥမာအဖြစ်အာရချင်းနှမှုရှိတာနော်လိုအပ်တယ်လို့ထင်သေးတာဘာတွေမြင်လဲနှစ်တတကာလအတွင်းမှာလှုပ်ဆောင်ရတဲ့သူတွေတာဝန်ရှိတဲ့သူတွေရဲ့လှုပ်ဆောင်မှု
အပိုင်းကလည်းအရန်ဟိုခက်ခဲခဲ့ပါတယ်သူတို့တွေပါအခက်ခဲအကျက်တဲကြားနေပြီးတော့အများကြီးလှုပ်ဆောင်ခဲ့ရတယ်ဒီပေါ်မှာဟိုအတော်ခွန်ဆိုင်လှုပ်ဆောင်မှုကြောင့်အဆင်ပြေသွားတာရှိသလိုတချို့အရာတွေမှာတချို့နေရာတွေမှာပေါ့နော်အဆင်မပြေမှုတွေအားနဲ့ချက်တွေယခုချိန်ထိရှိတုံးပဲဒါပေမဲ့ဒီအပေါ်မှာလည်းအမတို့ကိုမြင်တွေ့ရတဲ့အပေါ်မှာကိုတွေ့ကြဝတဲ့အပေါ်မှာအမတို့အပြုသဘောဟောပူးပေါင်းဆောင်ရွက်မှုတွေလုပ်နိုင်စမြတ်လုပ်ခဲ့တယ်ပေါ့နော်အဓိကကတော့ဒီအဆင်မပြေမှုတွေအားနဲ့ချက်တွေကတော့ရှိအောင်ပါပါဒါပေမဲ့အားလုံးပေါ့ကိုစီကိုကိုကိုမှာတာဝန်ရှိတယ်ဆိုတော့တာဝန်ယူမှုတာဝန်သိမှုစိတ်နဲ့ပဲအမားတို့ပူပေါင်းပြီးဆောင်ရွက်မှအဆင်ပြေနိုင်မယ်ပေါ့ဒီကိုချင်းမီတို့ကိစ္စတစ်နှစ်ပြည့်ချင်းနဲ့တတိုက်ဆိုင်ဆိုင်ပဲပေါ့လေနော်အခုဆိုရင်ဒီနိုင်ငံရေးကျင်းသားတော်များများကဒီထောင်ပြောင်းနေဆိုပြီးတော့မှနော်အပြင်ကိုခေါ်ထုတ်တက်ဖြတ်ခံရတာတွေရှိနေတယ်တရင်ပြောက်တာတွေရှိနေတယ်တခါဒီထောင်ထဲမှာရိုင်းနှက်နှိပ်စက်ခံရတာတွေပဲလေဒီအပိုင်းမှာသတင်းတွေထွက်နေတယ်ပေါ့လေဆိုတော့ဒီစစ်ကောင်စီရဲ့ဒီနိုင်ငံရေးကျင်းသားတွေပေါ်မှာလုံနီးလုံဟန်ကိုရောမဘလို့မှတ်ချက်ပေးခြင်းလဲတာဝန်ယူမှုတာဝန်ခံမှုကငိုတွေကတော့မရှိပါဘူးဒါပေမဲ့ဒီနှစ်မှာကသူတို့ရဲ့လှုပ်ဆောင်မှုတွေကပို့ပြီးတော့ဗျံပထာဖြစ်တယ်ပို့ပြီးတော့လက်လွတ်စပယ်ဖြစ်တယ်ပို့ပြီးတော့ဟိုပြောင်ပြောင်တင်းတင်းလှုပ်ဆောင်လာတာတွေကိုကျမတို့တွေ့မြင်ရတယ်အခုဆိုလို့ရှိရင်ဒိုင်ဝူထောင်ပါရီထောင်အင်းစိန်ထောင်ပေါ့နော်ဒီထောင်တွေကနေကျမတို့ရဲဘော်တွေကိုထောင်ပြောင်းဆိုပြီးတော့ခေါ်ယူပြီးတော့ဒီလမ်းမှာပဲတက်ဖြတ်ခဲ့တာတွေရှိတယ်ကျွန်မပြောချင်တာကထောင်မြောင်းဆိုတဲ့စကားလုံးကိုသုံးပြီးတော့ဒီထောင်မြောင်းဆိုတာကအခုကျိုးစင်တစ်ဖွဲဖြစ်နေတာပေါ့နော်သူတို့ရဲ့လုံလက်ကသူတို့ရဲ့တက်ဖြတ်မှုသူတို့ရဲ့နှိမ့်ဆက်မှုသူတို့ရဲ့ရက်ဆက်မှုတွေကပို့ပြီးတော့ပို့ပြီးချမ်းကားလာတဲ့အခြေအနေတွေကိုကျွန်တော်တွေ့မြင်ရတယ်နောက်ဆုံးအနေနဲ့ကတော့ပေါ့လीအမအနေနဲ့လည်းဒီ88မျိုးဆက်ចောင်းသားကောင်းဆောင်တူဦးဖြစ်တယ်နော်ကိုချင်မီရဲ့ဇနီးတဲ့တူလည်းဖြစ်တယ်ဆိုတော့ကိုချင်မီတို့နော်တစ်နှစ်ပြည့်အနေနဲ့ရောပြည်သူကိုရောဗာမြန်းသတင်းစကားပါခြင်းပါတယ်လဲမှအခုဒီကာလမှာပေါ့နော်ကျမတို့ပြည်သူတွေကဒီရရနေရကနေပြီးတော့နိုင်ရဝန်ကိုဖမ်းပြီးလုဆောင်နေတာအလုံးအတိပဲနောက်ဆိုပြည်သူပါလို့လည်းကျမတို့အရွေးတစ်ခုဖြစ်ခဲ့တာအဲ့အတွက်ကျမတို့ဒါနောက်ဆုံးတိုက်ပွဲဖြစ်တဲ့စစ်အာဏာရှင်ကိုအမြင့်ပြက်အောင်ဖျောက်ချရမယ်ပွဲဖြစ်တဲ့အတွက်ကျမတို့ဒီထက်ပိုပြီးညှို့ကြမယ်ဒီထက်ပိုပြီးစီလုံးကြမယ်ကျမတို့တော်လှန်ရေးပေါ်မှာဂျိုးသားစွာနဲ့တစ္ဆာရှိရှိလှုပ်ဆောင်မယ်ဆိုရင်ပြည်တော်ပုံအောင်အောင်ရမယ်ဆိုတဲ့ဟာကိုကျွန်တော်ပြောချင်ပါတယ်ရှင်